ရခိုင်ပြည်နယ်အမ်းမြို့နယ်အတွင်းရှိမြမတရုတ်ရေနံနဲ့သဘာဝတံဝေးပိုက်လိုင်းစီမံကိန်းကြောင့်ပျက်စီးသွားတဲ့လေယာဉ်များနဲ့ဒေသခံတွေရဲ့နှစ်နာမှုတွေကိုကွင်းစင်းစစ်ဆေးပြီးတော့အစီရင်ခံစာတင်ဖို့ပြည်နယ်အစိုးရအဖွဲ့မှညွှန်ကြားခဲ့ပါတယ်။လေယာဉ်များနဲ့နှစ်နာမှုများအတွက်ရော့ကျေးရရှိနိုင်ရေးပြည်နယ်အစိုးရအဖွဲ့မှတာဝန်ရှိသူများကိုဦးဆောင်စေပြီးကွင်းစင်းစစ်ဆေးဖို့အတွက်ဒေသခံများရဲ့တောင်းဆိုမှုနဲ့ပတ်သက်ပြီးတော့အမ်းမြို့ကိုရောက်ရှိလာတဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူကကွင်းစင်းစစ်ဆေးရေးအဖွဲ့မှကြောက်ဖြူခရိုင်ဒုတိယအုပ်ချုပ်ရေးမှူးကိုယ်တိုင်ပါဝင်စစ်ဆေးပေးဖို့နဲ့စုံစမ်းတွေ့ရှိချက်များနဲ့အသေးစိတ်အချက်အလက်များကိုနှစ်ပတ်အတွင်းပြည်내အစိုးရအဖွဲ့တန်းပြန်လည်တင်ပြဖို့ဇွန်လ19ရက်နေ့ကညွှန်ကြားခဲ့ကြောင်းအမ်းမြို့နယ်ပိုင်လိုင်းစောင့်ကြည့်ရေးလှုပ်ရှားမှုအဖွဲ့ဥက္ကဋ္ဌဦးမျိုးလွင်ကအခုလိုပြောပြပါဗျ။နောက်တစ်ခုကလည်းသူကစီနီဝန်ကြီးချုပ်နဲ့ဒီကစီနီဝန်ကြီးဒီကသူတို့ခရီးသူတို့ကလိုက်ပတ်အစိုးရမှသူစီလို့ရရဲ့အချက်လက်ကိုဒီနေ့ဆိုရင်ဒိုင်ရိုက်ကိုဘာလို့လို့လဲနှိပ်ပတ်တော့ပါကိုစိတ်ရှင်လို့ရင်းနေပြီဒီကောအနေဆိုင်ပါလေအမ်းမြို့နယ်အတွင်းရေနံနဲ့သဘာဝတံဝေးပိုင်လိုင်းရောက်ဆုံရှုံနေနာမှုများအားစုံစမ်းစစ်ဆေးရမှာတော့ရခိုင်ပြည်နယ်အစိုးရအဖွဲ့မှတိုက်ရိုက်ပါဝင်စစ်ဆေးရန်အမ်းမြို့နယ်ပိုင်လိုင်းရေးရာစောင့်ကြည့်လှုပ်ရှားရေးအဖွဲ့မှပြည်နယ်ဝင်ကြီးချုပ်ထံဇွန်လ13ရက်နေ့ကစာရေးတောင်းဆိုခဲ့တာဖြစ်ပါတယ်ကိုယ်တိုင်ဘက်ကလည်းသူကမညှိနှိုင်းပဲနဲ့ဗျာဒါဆိုရင်တို့တို့လည်းမတိုင်းနိုင်ဘူးဆိုတော့ပြန်လှည့်သွားတဲ့အနေအထားရှိနေတာကျွန်တော်ကသတ္တဝိနည်းကိုခေါ်မှာခေါ်ပြီးတော့ညှိနှိုင်းပြတဲ့အခါကျတော့အဲကွန်မြူနတီဘက်ကဘာကြီးတင်ပြလဲဆိုတော့သူကမြို့နယ်အထွေမှုဒီမှန်ခံခွင့်မှုကတော့ကောင်းပါလိမ့်မယ်ဒါပေမဲ့ဌာနဆိုင်ကြီးကလိုက်တာမရှိဘူးဒါကြောင့်မို့မြို့နယ်ကနေခွဲတဲ့အဖွဲ့အစားအာပြည်နယ်ကခွဲတဲ့အဖွဲ့ကိုလိုချင်ပါလေဆိုပြီးသူတို့စတင်နေဗျစတင်တယ်လို့သိရပါတော့ဒီပုံစံကျွန်တော်တို့ကတော့ပြည်နယ်ဆိုရကိုတော့စဉ်းစားတက်ထားတာဒီလိုအနေထားလေးပန်လေးပေါ့နော်ပြည်နယ်ဆိုရကဘယ်လိုပြန်ပြီးတော့ညွှန်ကြားမှမသိဘူးညွှန်ကြားတဲ့အတိုင်းတော့ကျွန်တော်ဆောင်ရွက်ပါဗျာဟုတ်ကဲ့ရခိုင်ပြည်နယ်အစိုးရအဖွဲ့ရဲ့ညွှန်ကြားချက်ဖြင့်မြို့နယ်အုပ်ချုပ်ရေးမှူးမှဖွဲ့စည်းပေးခဲ့တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ဟာအမ်းမြို့နယ်နဲ့မကွေးမြို့နယ်နယ်စပ်အမ်းမြို့နယ်မှာမိုင်50အကွာအမ်းတောင်အုပ်စုကံမြင့်ကံကျေးရွာတို့ဇွန်လ12ရက်နေ့ကစတင်ကွင်းဆင်းခဲ့ရမှာတော့ကွင်းဆင်းစစ်ဆေးရေးအဖွဲ့မှလိုက်ပါလာတဲ့ CMPC မှတာဝန်ရှိသူတွေကကုမ္ပဏီကိုကိုစားမပြုကြောင်းပြောဆိုခဲ့ပြီးကွင်းဆင်းစစ်ဆေးမှုကိုငြင်းဆန်နေတာကြောင့်တောင်သူတွေကမကြေမနက်ဖြစ်ကစုံစမ်းစစ်ဆေးမှုကိုမလုပ်ဘဲရန်နာခဲ့ရပြီးတဲ့နောက်ပိုင်းစုံစမ်းစစ်ဆေးရေးအဖွဲ့ကိုပြန်လည်ဖွဲ့စည်းရန်တောင်းဆိုခဲ့ခြင်းလည်းဖြစ်ပါတယ်ရခိုင်ပြည်နယ်ကြောက်ဖြူမြို့မှာတရုတ်နိုင်ငံကိုတွေ့ထမ်းထားတဲ့ရွှေသဘာဝတံဝေးပိုင်လိုင်းဟာကြောက်ဖြူမြို့နယ်နဲ့အမ်းမြို့နယ်အတွင်းဖြတ်သန်းသွားခဲ့ရာအမ်းမြို့နယ်အတွင်းကျေးရွာအုပ်စု6စုကိုဖြတ်သန်းသွားခဲ့ရမှာတော့ကျေးရွာအချို့ပြောင်းရွှေ့သွားရခြင်းဒေသခံများရဲ့တုတ်တံမြေများပျက်စီးခြင်းဥယျာဉ်ခြံမြေလေယာဉ်မြေဧကပေါင်းများစွာပျက်စီးဆုံးရှုံးမှုတွေရှိခဲ့တယ်လို့ဒေသခံတွေကဆိုပါတယ်